မရှိမဖတ်မရှိတာတော့ရည်ပါဒါရဏဟိုက်တဲ့အခုကြီးကမ်ပလန်နေအခုကြီးမရှိမဏိပူရကြီးလေးပါနာရွန်မယံချေမရှိမန်းဘနဘမရှိကနနဘဝခလုတ်စစီဟိုက်တာကတိဒရက်ဖာရီပစေမိရှင်လောစန္ဒနာသမွိရှင်းနာလေငါကဘူးနာမဏိပူရအမကြီးတဲ့မူတာခန္ဓာပြေရကဒရက်တစေနဘပူလီဆိုရရှင်နိုယူနီဖောင်းဝရှင်နိုကနာဝရှင်နိုအစတ်မီရိုင်းနိုင်တဲ့ပြိတမရှိဒန်ဒီပြိဘလွိနနာကရမ်ဘဒန်ဒီအတောပဒန်ဒီရခွိနပမ်ဒရဘကွန်ဂရက်ပါတီနာတောဂျေရီဘဒီမန်ဒီမရှိကြီးဒန်ဒီရှေစီဘီအိုင်ဒါစီနရကန်ဒဒမယက်လာဘဒန်ဒီတို့ဖန်ဂနီဟိုင်ဘရငစီအခွိနာအဝန်ဒစ်ထရစ်လေဗန်ဒလေဂျေရီဘကွန်ဂရက်ကြီးဝါကာခွိုင်ပနမကနာတမ်ခီရဘအစီကွန်ဘလလွန်ဘစေမရူဖန်နမုသတ်နဘဂီဒမက်ဟာရီဘဂျေနရီဘမီယိုရှေမရှိပူထုတ်နာမာရန်ပီဘစီဘီအိုင်ဒစီနဘဟိုင်ဘစေမရှိအခွိကြီးအရေပနီဟဲဘစီ